ရှိတယ် အခုတော့ပြင်နေလား ပြရမယ်အတိအကျပြည့်ပါ အဲ့ဒါကတော့ လိုက်ရတာတူလာတွေ့တယ်လိုက်ရတာ ဘာလို့ခေါ်လဲနော် ဟမ် ဘာလို့ခေါ် အေးခင်ဗျားကစော်ပေါင်းရုံပြောလိုက်ရတာ ဘောဘာလို့ခေါ်လို့ပြောပါ ဟမ်ငေါ့လို့ကျွန်တော်လိုက်ရလိုက်ဘူး ကျဲလို့ရကားနေရတယ် လိုက်လို့ပဲ ဘုံဘာလို့ခေါ်လဲပြော ဟမ် ကျွန်တော်ဘာလို့ခေါ်လဲပြော အော်ခင်ဗျားစကားကိုခင်ဗျားဆင်းဖို့လေကိုလော အဲ့ လို့ ဒါအဲ့ဒါနဲ့ဇော်ဘုန်းကိစ္စမပြောနဲ့ အော်ဇော် ဘု ပေါ န်း င်း ကျွန်တော်ကဘာပြဿနာရှိပြော နော် ဘောဘာပြဿနာရှိပြောဟမ်ဘာပြဿနာရှိလဲဘာပြဿနာရှိ ဘာပြဿနာရှိလဲ ကျွန်တော်ကြားပြဿနာဝင်ပြော မဟုတ်ဘူးလေ ဇော်ဘုန်းကြောင့်ပြောနေ ဇော်ပေါင်းရဲ့ပြည်သူတယောက် ဇော်ဘုန်းကြောင့်ပြောနေပြောပြော ဇော်ပေါင်းရဲ့ပြည်သူတယောက် မဟုတ်ပြည်သူကြောင့်အဲ့လိုကပြည်သူကိုပြည်သူပြောနေခဏကျွန်တော်ကြောင်းပြောဘာဖြစ်ချင်တာပြောဟမ် ခင်ဗျားလည်းတော့ကျွန်တော်ပြောမယ်ခင်ဗျားလည်းပြည်သူတယောက်ပဲကျွန်တော်ဇော်ပေါင်းရဲ့ပြည်သူတယောက်ကျွန်တော်လိုက်ရလိုက် ကြိုက်တယ်ရ လိုက်ရတယ် ဘာပဲလဲ တကားပိတ်တာမလို့ဒါကျွန်တော်အဆန်ခင်ဗျားတကားပိတ်တာ ခင်ဗျားခေါ်လို့လာတာလေခင်ဗျားမိမလို့တော့ပြီတလားသိတယ်ခင်ဗျားအဲ့ဒါကြောင့် မဟုတ်ဘူးခင်ဘာလို့လိုက်မရတာလဲ မဟုတ်ခင်ဗျပြောလို့ပါခင်ဗျားကျွန်တော်ဒီဖိုင်ကျွန်တော်ပြန်ပို့ပေးမယ်ခင်ဗျားဘာဖြစ်ချင်တာကျွန်တော်ပဲဦးပြောတော့ပေါ့လေဘာဖြစ်လို့ခေါ်လာလဲပြောတာမဟုတ်ဘာဖြစ်လို့ခေါ်လာလဲပြော အေးဟမ် ဇော်ဘုန်းကြီးကြောင့်ပြောနေဇော်ဘုန်းကြီးကိစ္စက လို့ခင်ဗျားကပြောတယ်လေ အဲ့ဒါဇော်ဘုန်းကြောင့် ဟုတ်လားဒီနေပြည်တော်ကနေအသက်ရှင်ရဲဟုတ်လားမထွက်စေရဘူးဆိုတော့ခင်ဗျားအဲ့ဒါ မဟုတ်ဇော်ဘု ခင် န်း ဗျား ကြီး ပြည်သူကိုချင်းချောက်တာလေ ဇော်ဘုန်းကြီးနဲ့ခင်ဗျား အေးအဲ့ဒါကိုခင်ဗျားရှင်းလေ အမှန်ဇော်ဘုန်းကြီးကျွန်တော်အရင်ချင်းရောက်တာကိုသိတာ ဒါဒီခင်ဗျားကိုချင်းချောက်တာမချင်းချောက်တာဒါကျွန်တော်မကြားဘူး ဟောအဲ့ဒါ ကျွန်တော်မကြားဘူးလေခင်ဗျား ကျွန်တော်တွေ့ရင်အဲ့ရှေ့ရသပင်လေးကိုဆွဲပြီးတော့တဲ့လှုပ်ပြီးတော့ဆောက်ခေါက်ရိုက်အောင်မယ်ဆိုဇော်ဘုန်းကြီးကျွန်တော်ပြောတာ ရိုက်တာတော့ပြောတယ်လေခင်ဗျားဇော်ဖိုင်းကိုတပ်ဖို့တိချင်းချောက်တာလေ မှန်တယ် အသက်ရှင်ရမထွက်စေဘူးခင်ဗျားချင်းချောက်တာ အမှန်ပဲဝေးတယ် နော် လုံးဝပဲက ခင်ဗျားချင်းချောက်တာလေအဲ့ဒါ ဘုံဘုံကိုလို့တဲ့လား အဲ ခင်ဗျာကျွန်တော်ကိုလို့ ခင်ဗျားချင်းချောက်တာလေအဲ့ကျွန်တော်အလုပ်ပဲဒါကျွန်တော်ပြည်သူတယောက်နေတဲ့ကျွန်တော်ဟာလာနိုင်ငံတော်တည်တည်အဲ့တိုင်းဟာလာပြည်သူကျွန်တော်တို့ကပြည်သူတိုင်းမှာတာဝန်ရှိတယ် ဟုတ်ပါပြီ နော်ခင်ဗျားပြည်သူအသက်ကိုခင်ဗျားချင်းချောက်တာခင်ဗျားဘာလို့ချင်းချောက်တာလဲ ကျွန်တော်လာပါဘာလို့မလဲပြော အေး လို့ပြော အဲ့ဒါခင်ဗျားဖြည့်ရှင်းလေ မဟုတ်ခင်ဗျာကျွန်တော်ဖြေရှင်းရမလို့ကျွန်တော် အေးခင်ဗျာအဲ့ဒါခင်ဗျားဖြည့်ရှင်းဖို့တာဝန်ရှိတယ်မဖြည့်ရှင်းရင်ခင်ဗျားပိုင်းပဲ အေးအဲ့ဒါကိုဘာလို့ခေါ်တာလဲဒီ ဟမ်အဲ့ကျွန်တော်ဖြည့်ရှင်းရင်လို့ခင်ဗျားကိုဖိတ်ခေါ်တာလေ ခင်ဗျာနဲ့ဘာသူကြောင်းမဟုတ်ဘူး အေး ကိုစားမင်းလက်ကြီးပြီတလားနော် နော်ခင်ဗျားကိုဖြည့်ရှင်းနေလို့ကျွန်တော် ဖြေ ခေါ်တာလေ ရှင်းတခြားနည်း အေးခင်ဗျားကကိုစော်ဘွဲကိုချင်းချောက်တယ်လေအသက်အန္တရာယ်ဒီခဏချင်းချောက်တယ်လေ အဲ့ဒါထားလိုက်ကျွန်တော်လိုင်းမှာပြင်ထားတာအဲ့ဒါမျိုးလူတန်းတည်တယ် အေးခင်ဗျားအသက်အန္တရာယ်ချင်းချောက်တာလေ ပြောတာကဒီကိုခင်ဗျာဒီလောက်ကြီးလာချင်းတယ်ခင်ဗျာကျွန်တော်မလာလို့ရှိရင်ခင်ဗျာကြောက်ရွံ့နေလုံးဝင်တလား အေး နော်ခင်ဗျာအသက်ကြီး ခင်ဗျားဘောအသက်ကြီးရမကြီးရခင်ဗျားမပြောနဲ့ ခင်ဗျာနဲ့ ခင်ဗျားဘာဖြစ်လို့ဟုတ်လား မျိုးတော့လား အေးခင်ဗျားဘာဖြစ်လို့လားပြည်သူတယောက်ကိုဟုတ်လားနေပြည်တော်ကမထွက်စေရဘူးဟုတ်လားအသက်ရှင်မထွက်စေရဘူးဆိုတာခင်ဗျားဘာလို့ချင်းချောက်တာလဲခင်ဗျားဘယ်လိုအားပုံနဲ့ချင်းချောက်နေရလဲအဲ့ဒါမချင်းချောက်ရဘူးလေခင်ဗျားအဲ့ဒါရာဇဝမှုလည်းမကင်းဘူး အေးခင်ဗျာမင်းမလို့မင်းရလို့ မင်းမလို့မင်းပြမလို့ခင်ဗျားဥပဒေစကားပြောတာမင်းမလို့မင်းပြမလို့ဥပဒေစကားဆိုဗိုလ်ချုပ်ကြီးမင်းအောင်လိုက်လည်းပြောတာပဲ သူကဥပဒေပါတယ်မပြောတာ အေးဥပဒေစကားပြောတိုင်းမင်းမလို့မင်းပြဆိုရင်ဗိုလ်ချုပ်ကြီးမင်းအောင်လိုက်အောင်ဘာဖြစ်သွားမလဲခင်ဗျားသိတာခင်ဗျားစကား ပေါ့ခက် အေးအာဥပဒေစကားပြောတာမင်းမလို့မင်းပြဆိုခင်ဗျားပြောတယ် တော် ဟမ် ကိုနေရတယ်ခင်ဗျာတို့ပြော အေး ဒီခင်ဗျာကျွန်တော်ခေါ်ပြီးတော့ခင်ဗျာတည်ရတယ်ပေါက်ခဲ့ရတယ်ဟိုနေ့ဖြစ်တော့မယ်ကျွန် ခင်ဗျားကျွန်တော်ဘာမှမလုပ်ဘူးခင်ဗျားကျွန်တော်ထုံးတော့ကျွန်တော်တရားမဆွဲဘူး တော်မလို့ အေးမထုံးတော့ကျွန်တော်အဲ့တရားဆွဲလို့မဟုတ်ကျွန်တော်တို့ကမြစ်တာတရားပဲခင်ဗျားကျွန်တော်ထုံးတော့တရားမဆွဲဘူးခေါင်းရိုက်ခွဲခံခဲ့ရတယ်နော်တရားမဆွဲဘူးအဲ့ဒါငါမင်းဆွေအဲ့အကြမ်းမပတ်တန်းတယ်ခင်ဗျားနားလေလား ပေါင်းပါ အေးနော်ခင်ဗျားနားလေလားအေးခင်ဗျားတိုင်မဲ့အဲ့ဒါလို့နေပြည်တော်ကနေဟုတ်လားပြည်သူတယောက်ကိုအသက်စေရမထွက်စေရဘူးခင်ဗျားပြောတာခင်ဗျားအရာမှားသွားပြီနော်ခင်ဗျားဘာနိုင်ငံသားလဲ အဲ့ဒါက အေးအဲ့ဒါမပြောရဆိုခင်ဗျားကနိုင်ငံသားဖြစ်ပို့ဆိုးတယ် ခင်ဗျာ နော်အေးကျွန်တော်တို့မြန်မာလူပို့ပြီးစော်ကားသလိုဖြစ်တယ်
နော်မြန်မာချင်းချင်းလည်းလက်မခံဘူးနိုင်ငံသားဆိုပုံပြီးလက်မခံဘူးခင်ဗျားအဲ့ဒါနားလေလား သွားမလား အေး မိမ အေးခင်ဗျာ နော်ခင်ဗျမိမကြီးပဲ အော်မိမမဟုတ်ဘူးဗျယောက်ျားပြည့်နေတာပြောတာမိမအပြည့်ယောက်ျားပြည့်ဒေါ်ဆန်းစုကြည်လည်းမိမပဲသူရဲကောင်းပဲနားလေလားခင်ဗျာဒေါ်ဆန်းစုကြည်လည်းမိမပဲခင်ဗျာမိမတော့မငင်းကြိုင်းလို့ပဲဆူရတယ် တော့လားဇက်ပိတ်တာနော် မပိုက်ဘူးလေခင်ဗျာဘာပိုက်ကြရှိတယ်ခင်ဗျာလွတ်လပ်စွာပြောဆိုလို့ရှိရင်အဲ့ဒီမိုကရေစီနားလေလားကျွန်တော်ဗဇက်ကမပိုက်ခိုင်းနဲ့အောင်မေခင်ဗျာပါလား